ပင်လယ်မှာလည်းလှိုင်းနေခြံနေတာလေးရိမ်သွားပြီးတော့လူတွေအားလုံးကလည်းပျော်သွားတယ်ဆိုတဲ့အားလေးကိုဆေးနေပဲသူကချက်ပြီးကလောသွားအောင်ပန်းသွားတော့အတော့ကိုအတော့ရိုက်ထားတာအဲ့ဒီတပ်ပုံလေးကိုပြန်ဆွဲတာကောက်ပြန်ဆွဲတာစာဘူးတော့အိမ်လေးတဲ့ကက်ခလေးမိခင်ရဲ့ပြစ်တာကိုပေါ်ပြတာပေါ့နော်အဲ့ဒါဒီမိခင်ကနေပြီးတော့နော်အဟိတ်ဒိဆံမင်းဖြစ်စေတကားနော်သူ့သားသမီးကိုအစာခွင့်ယူနေတာဆိုတာလေအဲ့ပြစ်တာကိုပေါ်ပြတော့ဒီဘက်မှာကြတော့အဲ့ကြားနဲ့လူသားနဲ့ပေါ့နော်ကြားနဲ့လူသားစားလေအဲ့လိုပေါ့လူတွေကတယောက်တယောက်မေတ္တာထားလို့ရှိရင်လူသားစားတဲ့ကြားပြီနဲ့တောင်းပါနော်လူနဲ့ဘာမှရံမပြူကြဘူးဆိုတာလေအဲ့ဒီလိုဟာလေးဆိုတော့အစိတ်ကူးလေးနဲ့ပေါ်တာပေါ့နော်အဲ့လိုအဲ့လိုအချောက်60ညီပါရှိတယ်အိမ်လုံးဆိုတော့တိတ်လုံးမှကတ်လို့မရတော့အပေါ်ထက်မှလည်းအများကြီးပဲအပေါ်ထက်မှလည်းအများကြီးအပြင်တို့ကဲဟိုတိတ်ထားတာပေါ့နော်အဲ့ဒီဟိုလေး box တွေတိတ်ထားတယ်အတူရွေချက်ကအတူကလေဟိုဟိုးတော့နေရပါတစ်ချိန်ကျလို့ရှိရင်အတူကတခုတော့ပချီပြဝဲလေးလှုပ်ချင်တာလှုပ်ချင်တာဒါပေမဲ့လောလောဆယ်ထိတော့အချိန်နေမပေးသေးဘူးပေါ့လေအဲ့ဒါတားတော့လည်းဟိုဒါဟောပါပေါ့နော် monsoon monsoon ရာသီတွေမှာမမီလှုပ်ပါလားဆိုတာဒီအတူကကျမ်းမာရင်တော့အဲ့ဒီတခုပချီပြပွဲလေးလေအဲ့လိုလုပ်ပကြီးရောက်နေနေရောက်ဝါသနာပါတာနေနေဆိုတော့အတူအဖေကိုထိုက်ကအဖေရောက်ဝါသနာပါအဖေကစပြီးတော့ပကြီးဆွဲတယ်ဆွဲတော့အတူကိုတင်ပေးတယ်တင်ပေးတဲ့ဒီအယောင်ဆက်တာလေနော်အကုန်လုံးဒီဒီဟိုလေပေါ်ထရိတ်ဆွဲတာနောက်တော့ဒီဘယ်အချိန်မှာဘယ်လိုလုပ်ရမလဲဆိုအဲ့အဲ့ဒါလေးတင်ပေးခဲ့တယ်နောက်ပြီးတော့ဟိုလေတကယ်ဆရာကြီးဥမေခိုင်နေပကြီးဆရာကြီးဥမေခိုင်ရအဖေလိုပဲအဲ့တော့ကိုလေအပေါ်မှာသူလက်ဆက်စီသူဆွဲပေးထားတယ်စီစေးတွေပဲတော့လေအဲ့ဒါသူအဲ့လိုဆွဲပေးထားတယ်သူကလည်းအလိုအောင်တင်ပေးသွားတယ်ဆိုတော့အလိုအဲ့မှာပချီရကြားပြီးရတော့ငငယ်လေးတည်းဆွဲရအဲ့ဒါဘယ်လိုတော့ဖြစ်မလဲမသိဘူးပေါ့နော်အလိုကတော့ကိုဟိုလေကိုဆွဲထားတာလေးတွေကိုတော့အဲ့လိုအမတ်တရက်ကလေးတင်ထားချင်တာပြပဲပြချင်တာပေါ့နော်ဆွဲပစ်တယ်တလားတခါအနေနဲ့ဆွဲပစ်တယ်ငငယ်တော့ကလေအခုဒီဘက်ပိုက်ကြတော့အလိုအားလေးဆိုတော့ပြောလို့ပေါ့နေခဲ့မဲ့အချိန်မှာအတူကနားရစအတူကပထမကနေမှာမအိတ်တာမလှဲတတ်ဘူးအဲ့အတူကတမင်းပါစားတောက်ပြီးတော့အားသွားပြီးနားရစဆိုရင်အဲ့ပချီလေးဆွဲတာပဲပချီဆွဲလိုက်တာအဲ့အခုတက်တီဆွဲတော့တကားကိုတချို့ဟာလည်းကြာတယ်ဟိုဒီကူဟိုပါလေကိန်းဒီကိန်းလျာမောင်းတာတော့ဒါစီစီအရက်လက်ပွနေအဲ့ဒါကြတော့ဟိုဒီစုပ်ချက်ကလည်းပြင်းနေဆုတ်ချက်ကလေးတွေလူတဲ့အခါကျတော့အဲ့တော့ဒါဆိုလို့ရှိရင်ဟိုပါပေါ့တလားတော့ဆွဲရတယ်တလားလည်းချီးတယ် frame ကြီးဆိုရှင်လေပိတ်ကားလည်းချီးမယ်ဆိုရင်အဲဒါပေမဲ့စိတ်ထဲကဟိုနည်းနည်းကဟိုကိုလေးလေဟိုလှိုင်းတခုလာတယ်မလားအဲ့လိုလို့တရားလေဒါလေဟွန်းမုန်တိုင်းမုန်တိုင်းလေဒါလေမုခမုန်တိုင်းလာတဲ့အခါကျတော့အဲ့ဒါမုခမုန်တိုင်းကထွက်သွားပြီဆိုအဲ့စိတ်ထဲကပြောသွားတယ်ပြောသွားတယ်ပေးစားကားချက်တည်းအစင်းလေးရှိတယ်အစင်းဆွဲဖို့လို့နော်အဲ့ဒါကြတော့အဲ့ဒီနေရာပေးဆိုတာနှစ်နာရီပဲကြာတယ်အတူကတခါလေးဆွဲတာဆွဲရောက်ပြီးတွေ့လိုက်တာနှစ်နာရီပဲတေးတာပေါ့လေအဲ့ဒါတော့16လက်မှအဲ16လက်မှအဲ့လိုကားကြတော့တော်ရင်ဆွဲကောက်တယ်အတူကအဲ့ဆွဲပြီးလို့ရှိရင်နှစ်နာရီလောက်ကတော့တောက်ချောက်ဆွဲနိုင်တယ်ဒါပေမဲ့အဲ့လိုဆွဲရင်ဘာဖြစ်လဲဆိုတော့ဒီဆက်ကအကျော်တက်တယ်တော့ကြီးပေါင်းရှော်လေးမူးတယ်အဲ့ဒါပဲအဓိကအဲ့ဒီပချီကိုအဲ့ပါခဏနာမူးလိုက်လားဆိုအဲ့နားလိုက်အဲ့ဒါတစ်ခါတော့နားလိုက်ရတယ်နားပြီးတော့တစ်ခါပြန်ဆက်ဆွဲပင်လယ်မှာလည်းလှိုင်းနေခြံနေတာလေးရိမ်သွားပြီးတော့လူတွေအားလုံးကလည်းပျော်သွားတယ်ဆိုအားလေးကိုဆေးနေပဲအတူကချက်ပြီးတင်လိုက်တယ်အတူက Facebook ပေါ့တင်လိုက်တယ်ကလောသွားအောင်ပန်းသွားတော့အတူကကိုအတူကရိုက်ထားတာအဲ့ဒီတပ်ပုံလေးကိုပြန်ဆွဲတာကောက်ပြန်ဆွဲတာ portrait တွေကြတော့ဟိုလေတကယ်လူမျိုးနဲ့တူတယ်ဥစ္စာလေအဲ့ဒါအတူကချွေမဟင်းရဲကိုသူငယ်ငယ်တော့တပ်ပုံတိတိလေးတပ်ပုံပေးတယ်အဲ့ဒါလေးကို portrait အကြီးကြီးပဲအတူကဆွဲပေးထားတာเนาะအဲ့လိုဟာလည်းရှိတယ်နောက်ပြီးတော့တခါကြတော့ဟိုကိုယ်စိတ်ကူးရေပေါ့တော့တမေဇာကမှသားလေးတွေ့ချီဒီစာဘူးတော်အိမ်လေးတွေကကက်ခလေးမိခင်ရဲ့ပြစ်တာကိုပေါ်ပြတာပေါ့နော်အဲ့ဒါဒီ
မိကြီးရနေပြောနော်အဟိတ်သိဆံမင်းဖြစ်စေတကားနော်သူသားသမီးကိုအစာခွင့်ကျွေးနေရဆိုတာလေအဲ့မေတ္တာကိုပေါ်ပြတော့ဒီဘက်မှာကြတော့အဲ့ကြားနဲ့လူသားနဲ့ပေါ့နော်ကြားနဲ့လူသားစားလေအဲ့လိုပေါ့လူတွေကတယောက်တစ်ယောက်မေတ္တာထားလို့ရှိရင်လူသားစားတဲ့ကြားပြီနဲ့တောင်းပါနော်လူနဲ့ဘာမှရမ်းမပြုတ်ကြဘူးဆိုတာလေအဲ့ဒီလိုဟာလေးဆိုတော့အစိတ်ကူးလေးနဲ့ပေါ်တာပေါ့နော်အပေါ်မှာတော့အတူကိုယ်ပဲအဖဘုံမင်းကောင်လေအဖဘုံမင်းကောင်ပုံတော်ကြီးအချီးကြီးပဲတကယ်ကိုမျက်လုံးကအတုတ်ပဲနားမျက်လုံးကအတုတ်ပဲနားအဲ့အဖမျက်လုံးကအတုတ်ဝေအောင်အဲ့ဒါကျတော့နှခါမဆွဲဘူးအတူတထိုင်ဆွဲပဲတထိုင်နေပဲဆွဲတာအဲ့ဒါအချီးကြီးပဲအပေါ်မှာအချီးကားကြီးအများကြီးရှင်းမရှက်မရှက်ပါဘူးမရှက်သူဇာလန်လေးနဲ့လည်းကြိုက်တယ်နော်ဟိုလေအဲ့ဒါလေးထက်တဲ့မဟုတ်ဘူးကလေးအဲ့ဒါလုတ်ပြတယ်နော်လုတ်ပြပြရတာဟိုလေအခုလက်ရှိဟိုကအလုံးရဲ့ခြေထဲမှာရှိနေနေတာပေါ့နော်အမတ်တရားတိအဲ့လိုအဆွဲကြီးတော့အတူမထားပါဘူး။ဩအဲ့ဒါလုတ်ခဲ့တယ်ပေါ့အတူလုတ်ခဲ့တယ်ပေါ့အခုလက်လုတ်နေစေပေါ့နော်အဲ့လိုပဲလုတ်မှအတူကတော့အမြဲပြောတယ်ဒီမီးတွေနဲ့ကင်မရာရှေ့ကိုရောက်ပြောတာဟုတ်ကဲ့ပါအမတ်တရားတိအခုချိန်ကြီးအတူကဆိုတာပြောလို့အားတဲ့ချိန်တွေကပတိဆွဲတယ်ဒါပြတော့အန်တွာဟိုစုထားတဲ့ကြောက်ကလေးတွေကြောက်မြင့်ရနာလေးတွေအဲ့ဒါလေးတွေကအန်တွာဟိုလေးခတ်တယ်ခတ်ပြတော့အန်တွာ life ရောက်နေပရိသတ်အန်တွာပရိသတ်ကြီးအဲ့ရက်ကိုမျောတာပဲသူတို့ကနော်အဲ့ဒီ life ရောက်မဲ့ပရိသတ်ကြီးကအဲ့ဒီအန်တွာပထမဆုံးဟိုပါတော့ဟိုဘဝမြေပဲစီလေးဘဝမြေပဲစီတက်အဲ့ဒါ life ရောက်နေနောက်ပြီးတော့တခါအဲ့ဒီဟို fashion ဝတ်စားလေးတွေရောက်နေနောက်ပြီးတော့အဲ့ဒီရနာလေးဟိခတ်ပြတော့အန်တွာရအောင်အဲ့ချင်းကပရိသတ်ကြီးကဒီခါရသူ့ရက်ကတက်လာတာပဲတက်ပြီးကွန်မဒီသူကရေကွာလေးရက်ညဖတ်ပေါ်တော့ဖတ်ပြန်ဖတ်ပြီးတော့ပြန်ပြောအဲ့ဒီအချိန်တော့ပြောတာမရှိဘူးတာရခိတွေ့နေရဟုတ်အခုလည်းချစ်ကြတော့မယ်ပရိသတ်ကြီးအဲ့ဒါလည်းအန်မပရိသတ်ကြီးအမြဲချစ်တာအခုလည်းဒီ series ကြီးရိုက်တယ်ဆိုတာသူတို့အတူတူပြန်တွေ့အောင်ဆိုတော့ရိုက်ပြီးတာ